မင်္ဂလာပါရှင် YMG ရဲ့နေ့စဉ်သတင်းစီးရင်တွေကိုတင်ဆက်ပေးပါမယ်ကျွန်မကတော့များမိုးထပ်ပါတင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့မိုင်းဖုန်းဆရာတော်ကြီးမော်လမြိုင်တို့ရောက်ရှိသတင်းသုံးနေဧပြီလအတွင်းတမားပြုတ်ခရီးစဉ်ဆက်သက်နေရကြွားရောက်ပြီဆိုတဲ့သတင်းကဘာရွှေသိန်း2013ဒေါ်လာပေါက်ဆေးရှိနေပြီးရန်ကုန်ရွှေရည်တင်တက်မှတ်ဈေး23သိန်းကျော်ဈေးရှိနေဆိုတဲ့သတင်းမီဒီယာရွေးရေးဆက်ခဲဖြစ်နေသည့်ရန်ကုန်၌တန်ခမ်းများအတွက်ရှင်တင်နိုင်ရန်ဗီဇာအခမဲ့ငှားရင်ပေးနေဆိုတဲ့သတင်းနိုင်ငံတကာသတင်းတပုတ်အနေနဲ့သမိုင်းဝင်မိုးခေါင်ရေရှားခြင်းကြောင့်အာဂျင်တီးနားနိုင်ငံ၏စီးပွားရေးပိုမိုထိခိုက်လာဆိုတဲ့သတင်းအစားရှိတဲ့စိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးပါမယ်ဟုတ်ကဲ့ပါပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်အနေနဲ့မိုင်းဖုံးဆရာတော်ကြီးမော်လမြိုင်တို့ရောက်ရှိသတင်းသုံးနေဧပြီလအတွင်းတာနာပြုတ်ခရီးစဉ်ဆက်သက်နေရကြွားရောက်မည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မိုင်းမုံဆရာတော်ဘုရားကြီးဟာဧပြီလ10ရက်နေ့မှာရန်ကုန်မှာမွန်ပြည်နယ်မော်လမြိုင်သို့ရောက်ရှိနေပြီးမော်လမြိုင်မှာသတင်းသုံးနေတယ်လို့မွန်ပြည်နယ်လူမှုကူညီရေးအဖွဲ့တွေထံမှသိရပါတယ်။လက်သက်လုံးမှာဆရာတော်ကြီးဟာမော်လမြိုင်တောင်ပေါက်ကျောင်းနှီးဖျားကိုကြွားရောက်มาဖြစ်လို့ဆရာတော်ကြီးကိုဖူးမြော်မဲ့သူတွေအသည့်ပြင်ဆင်ဆောင်ဆိုင်နေတယ်လို့ဆိုပါတယ်။မိုင်းဖုံးဆရာတော်ဘုရားကြီးမော်လမြိုင်ကိုကြွားရောက်လာတာနဲ့ပတ်သက်လို့မော်လမြိုင်မျိုးရှိပရာဟိတာတမကိုစင်မိုးကအခုလိုပြောပြထားပါတယ်။ဒါကတော့အဲ့ဒါကဒီကဘာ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 မတူဘူးအကြမ်းတရားဘူးနာလည်းတကယ်လည်းအကြမ်းမဒီတော့ဥစားမတော့ဆိုစိတ်စိတ်ဟိုစိတ်ပြည့်စင်ပြည့်နေအောင်ဆိုတော့သွားတတ်တော့။အခုဒီနေရာကဒီရန်ကုန်လေးကမော်လမြိုင်တော့ကြွားလာတယ်ဒါပေမဲ့မော်လမြိုင်ကတော့မော်လမြိုင်တောင်ပေါက်ကြောင်ပေါ့နော်။ဤပြားမောင်ဤပြားဟုတ်။မိုင်းဖုံးဆရာတော်ဘုရားကြီးအနေနဲ့ဧပြီလအတွင်းနေပြည်တော်ရန်ကုန်မော်လမြိုင်ရပါဝင်တာနာပြုတ်ခရီးစဉ်ဆက်သက်နေရကြွားရောက်မှဖြစ်တယ်လို့တောင်နှမ်းတာနာပြုတ်ဆရာတော်ဦးတုခမိန်းနာကသူ့ရဲ့လူမှုကွန်ရက်အကောင့်ဆက်စုခန်းမှာဖော်ပြထားပါတယ်။နေပြည်တော်ရန်ကုန်မော်လမြိုင်တာနာပြုတ်ခရီးစဉ်တွေကြွားရောက်ပြီးပြီဖြစ်ပြီးရှေ့ဆက်၍ဧပြီလ9ရက်မှစပြီးပကံမန္တလေးပြည်ဦးလွင်မိုင်းလုံးမိုးကုံမိုးမိတ်မြစ်ကြီးနာဘူတာဟုစတဲ့တာနာပြုခရီးစဉ်တွေဆက်လက်သွားဖို့ရှိပြီးအချို့ခရီးစဉ်တွေအပြောင်းအလဲဖြစ်နိုင်တယ်လို့သိရပါတယ်ရှင်ဒုတိယသတင်းတစ်ပုဒ်အနေနဲ့ကဘာရွှေစိ2013ဒေါ်လာပေါက်ဈေးရှိနေပြီးရန်ကုန်ရွှေရည်တင်တက်မှတ်ဈေး23သိန်းကျော်ဈေးရှိနေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ကဘာရွှေစိနှုန်းဟာဧပြီလ5ရက်နေ့နဲ့6ရက်နေ့တွေမှာဈေးပြန်သက်လာပြီးဒီနေ့မနက်ပိုင်းမှာတောင်စာကို2013ဒေါ်လာပေါက်ဈေးရှိနေတယ်လို့ရန်ကုန်တိုင်းရွှေရည်တင်းကသိရပါတယ်။ရွှေစိဟာပြီးခဲ့တဲ့အပတ်ကဈေးနှုန်းအနည်းငယ်ကျဆင်းလာပြီးပြင်ပရွှေပေါက်ဈေးဟာ29သိန်း2000ဝန်းကျင်အထိကျဆင်းလာတာပါ။ရွှေဈေးမတိမငိမ့်ဖြစ်နေပြီးဈေးနှုန်းမြင့်တက်နေတာကြောင့်ဈေးကွက်ထဲမှာအယောင်းဝယ်မရှိဘဲဖြစ်နေတယ်လို့ရွှေလုပ်ငန်းရှင်တွေကပြောပါတယ်။အမေရိကန်နိုင်ငံရဲ့ဘဏ်ခရက်တွေကြောင့်ကမ္ဘာရွှေဈေးဟာမတိမငိမ့်ဖြစ်နေပြီးဈေးနှုန်းမြင့်တက်နေတာဖြစ်တယ်လို့ရွှေလုပ်ငန်းရှင်တွေကပြောပါတယ်။ဧပြီလ9ရက်နေ့မနက်ပိုင်းဈေးနှုန်းများအရပြည်တွင်းရွှေပေါက်ဈေး29သိန်း6000ဝန်းကျင်ပေါက်ဈေးရှိနေပြီးရန်ကုန်တိုင်းရွှေရည်တင်းရဲ့တက်မှတ်ဈေးကတော့23သိန်း6000ဝန်းကျင်တက်မှတ်ထားပါတယ်။ဖော်ပြပါဈေးနှုန်းများဟာအချိန်နဲ့တပြေးညီပြောင်းလဲနိုင်ပါတယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးမိပြည့်၍ရေအခက်ခဲဖြစ်နေသည့်ရန်ကုန်၌တိုက်ခန်းများအတွက်ရေတင်နိုင်ရန်မိစားအခမဲ့ငှားရင်ပေးနေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မီပြည့်၍တုံးရီရရှိရန်ခက်ခဲနေသည့်ရန်ကုန်မြို့ရှိတိုက်ခန်းများအတွက်ရေတင်နိုင်ရန်ပစုံတော်မြို့နယ်ရှိမိဆက်အယောင်ဆိုင်တဆိုင်မှမိဆက်အခမဲ့ငှားရဲပေးနေသည်ဟုသိရပါသည်။ရန်ကုန်မြို့၌မိပြတ်တောက်မှုများဆိုးရွားဖြစ်ပေါ်နေသည့်အတွက်အထက်မြင့်တိုက်ခန်းအများစုတွင်ရေတင်၍မရသည့်အခက်ခဲများဖြစ်ပေါ်နေကြောင်းသိရပါသည်။မီးပြတ်ချိန်များလွန်သက်ဖြင့်တိုက်ခန်းအများစုတွင်မီးလောင်ချိန်များ၌လည်းတိုက်ခန်းအလုံးကမောင်းတင်ကြသည့်ဖြင့်ရေမြသည့်အခက်ခဲများဖြစ်ပေါ်နေမှုကြောင့်ရန်ကုန်မြို့ပစုံနောင်မြို့နယ်အနောက်ရထားလမ်းပေါ်၌ဖွင့်လှစ်ထားသည့်အေဝမ်မီးဆက်အယောင်ဆိုင်မှရေတင်နိုင်ရန်မီးဆက်များအခမဲ့ငှားရန်ပေးနေကြောင်းသိရပါသည်
လက်ရှိတွင်မိစ္ဆာ55လုံးဖြင့်အခမဲ့ငားရန်ကိုညီနိုင်ရန်စောင်းရွက်ပေးထားပြီးငားရန်လူသူများအတွက်တအိမ်လင်း45မိနစ်တောင်ခွင့်ပြုထားကြောင်းသိရပါတယ်ရှင်။နောက်ဆုံးနိုင်ငံတကာသတင်းတပုတ်အနေနဲ့မိုးခေါင်ရေရှားခြင်းကြောင့်အာဂျီဒီးရားနိုင်ငံ၏စီးပွားရေးပိုမိုထိခိုက်လာဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ ပေါင်းတရာနီးပါအတွင်းအာဂျင်တီးနာမှာအစိုးရဆုံးမိုးခေါင်ရေရှားကပေပီဆက်ဂျုံပြောင်းအထွတ်နှုံးများများစွာကြာဆင်းနေပြီးအရင်ကတည်းကဆိုးရွားနေတဲ့စီးပွားရေးကဏ္ဍဟာလည်းအခုဆိုရင်တပောင်းဝပဝင်ခြင်းကြောင့်ပုံမှုထိခိုက်လာရပါတယ်။ယခုနေ့အတွင်းပေပီဆက်နဲ့ဂျုံတီးနယ်များထွက်ရှိမှုထပ်ဝက်ခန့်ကြာဆင်းခဲ့ပြီးပြောင်းအထွတ်နှုံး၃ပုံ၃ပုံကျော်ကြာဆင်းကာအာဂျင်တီးနာအတွင်းအရေးပါတဲ့တင်
င်နိုင်ငံတကာငွေကြေးရံပုံငွေရဖွဲ့ IMF ကလည်းအကျွေးဒေါ်လာ44ဘီလီယံရှိနေတဲ့အချိန်မှာအခုလိုမိုးခေါင်ရေရှားခြင်းကအာဂျင်တီးနာအတွက်တော့အတော့ကျက်သေးနေရပါတယ်ရှိတဲ့ပြည့်တဲ့အခါအတိအကျတည်ရမှာဖြစ်ပြီးမိုးရွာသွန်းမှုကခါတိုင်းထက်50ရာခိုင်နှုန်းသာရှိတာကြောင့်ရှိတဲ့သားတွေကလည်းအရှင်းရသွေးနိုင်နေနိုင်ပါတယ် IMF မှာမဲဆန္ဒအများဆုံးရှိတဲ့အမေရိကန်ကချင်းငွေအစီအစဉ်တစ်စိတ်တစ်ပိုင်းရနေဖြစ်အာဂျင်တီးနားအတွက်ဒေါ်လာ 5.4 ဘီလီယံထုတ်ပေးဖို့ကြေညာခဲ့ပါတယ်ထို့ပေမဲ့မိုးကောင်ရေရှားမှုဆိုးရွားလာခြင်းငွေကြေးဖောင်းပွားခြင်းထိမ့်သိမ့်တိုးလောင်းမှုရုပ်ရော်လာခြင်းတို့ကိုကာမိစေရန်တည်ငြိမ်အေးချမ်းမှုရှိစေရန်စီမံကိန်းများတည်ချမှုရှိစေရန်ဘုံမို့ခိုင်မာတဲ့မူဝါဒချမှတ်ဖို့လိုအပ်ကြောင်း IMF ကဆိုလိုက်ပါတယ်။အာဂျင်တီးနားမှာစပားဆိုင်ပြိုးမှုမဖြစ်ထွန်းတဲ့ရာသီကြောင့်စီးပွားရေးဆုံးရှုံးမှုစုစုပေါင်းဒေါ်လာ20ဘီလီယံခန့်ရှိမယ်လို့ Rosario.hh မှာစီးပွားရေးပညာရှင် Thomas Rodriguez-Saro ကခန့်မှန်းလိုက်ပါတယ်။ရေပြက်လက်ခြင်းနဲ့အပူချိန်မြင့်မားခြင်းတို့ကြောင့်ပဲပိဆက်ဆိုင်ပြိုးလို့မရနိုင်ပါဘူး။လီမာအနီးတစ်ဝိုက်ရှိမြေတွေမှာကောက်ပဲတိနံတွေအခြေအနေကမြုံမန်းဆန်ချိန်နဲ့မကိုင်းညီပဲရိတ်သိမ်းလို့ရလောက်တဲ့အရေးရသွေးမရှိဘူးလို့စိုက်ပျိုးရေးပညာရှင်ဂျေမီမက်စထရီကပြောကြားခဲ့ပါတယ်။အခုမိုးရွာလို့အခုချက်ချင်းပြည့်လဲသွားမယ်ပြက်နာမျိုးမဟုတ်ပါဘူး။တိုင်းပြည်ရဲ့အခြေအနေတွေနဲ့လည်းသက်ဆိုင်နေပါတယ်လို့ထောက်ပြထားပါတယ်။တိုင်းပြည်ကျေးလက်ဒေသပိုင်းတွေကပိုပြီးဒုက္ခခံစားရမှာဖြစ်တယ်လို့လည်းဆိုပါတယ်။2022ခုနှစ်မှာစီးပွားရေးတိုးတက်မှု 5.2 ရာခိုင်နှုန်းရှိခဲ့ကနှစ်နှစ်သတိုင်းစီးပွားရေးတိုးတက်လာတယ်လို့ဆိုနိုင်ပါတယ်။ငွေကြေးဖောင်းပွားမှုမြင့်တက်လာခြင်းကပြီးခဲ့တဲ့နှစ်ကထက်စရိတ်စကားနှစ်ဆများပြားလာတာဖြစ်ပါတယ်လို့သိရပါတယ်ရှင်။ဟုတ်ကဲ့ပါယခုတင်ဆက်ပေးခဲ့တာကတော့ YMG ရဲ့နေ့စဉ်သတင်းစီရင်တွေပဲဖြစ်ပါတယ်ကြည့်ရှုအားပေးခဲ့ကြသူများအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်ကျွန်မကတော့မြတ်ဘိုးထပ်ပါ